ါခင်ဗျာပတ်စဉ်တင်ဆက်နေတဲ့ Editorial Talk Editor စကားဝိုင်းကိုတင်ဆက်လိုက်ပါတယ်ဒီတစ်ပတ်ကျွန်တော်တို့တွေ့ဆုံဆွေးနွေးမှာတော့အခုဂျွန်10ရက်ကနေ14ရက်အတွင်းတရုတ်နိုင်ငံကိုပထမဆုံးခီးစဉ်ဖြစ်တရုတ်သမ္မတချီကျင်းပင်ရဲ့ဖိတ်ကြားမှုကိုတွားရောက်ခဲ့တဲ့ဒေါ်အောင်ဆန်းစုကြည်ရဲ့နဲ့ပတ်သက်တဲ့သတင်းနဲ့ပတ်သက်တဲ့ဟာတွေကိုဒီတစ်ပတ်ကျွန်တော်တို့ Editor စကားဝိုင်းမှာဆွေးနွေးမှာဖြစ်ပါတယ်ဖိတ်ခေါ်တာတော့ဒေါက်တာရမျိုးသိန်းနဲ့ဆရာတန်ဆိုးနိုင်လို့ဖြစ်ပါတယ်ခင်ဗျာအဲ့တော့ဆရာတို့ရေကျွန်တော်တို့အားလုံးသိကြတဲ့အတိုင်းပါနော်ဒေါ်အောင်ဆန်းစုကြည်ကတော့ဒါပထမဆုံးအချိန်ပေါ့နော်တရုတ်နိုင်ငံကိုသွားခဲ့တယ်ဟိုကကြိုးဆိုတာလည်းတကယ်တမ်းတရုတ်သမ္မတရောဝန်ကြီးချုပ်ကတကယ်အဆင်မင်းအရာရှိတွေအကုန်လုံးနဲ့တွေ့နိုင်ခဲ့တယ်ပေါ့နော်အဲ့တော့တရုတ်နိုင်ငံကလည်းအစဉ်လာရအများသောအဖြစ်တော့ state center approach ပေါ့အများသောအဖြစ်တော့ဒီကျွန်တော်တို့စစ်တပ်ပိုင်းနဲ့အစိုးရဘိုင်းကလူတွေပဲလက်ခံခဲ့တာရှိတယ်အဲ့တော့ဒီဟာ65နှစ်အတွင်းမှာရှိခဲ့တဲ့တရုတ်မြန်မာတန်တမန်ဆက်ဆံရေးအပြောင်းအလဲတခုလို့ပြောရမှာပေါ့နော်အဲ့တော့တရုတ်နိုင်ငံတကယ်ရောဒါ policy အရမူဝါဒအရစပြီးတော့ပြောင်းလာတာတကယ်ဟိုပဲဗမာပြည်ရဲ့မဟာဗျူဟာမြောက်အရေးပါတဲ့တရုတ်ရဲ့ interest ပေါ့နော်သူရဲ့စီးပွားရေးအရေးပါမှုတွေကိုဖြစ်နိုင်ခြေရှိတဲ့လူတွေတခါလဲကြိုပြီးတော့အခုတည်းကဆက်ဆံထားမယ်ဆိုတဲ့ဟိုတန်ရေးတမန်ငင်းသူတို့မဟာဗျူဟာပြောင်းလဲလာပြီလားဆိုတော့ဆရာတန်ဆွန်နဲ့ဆက်ပြီးတော့ဆွေးနွေးပေးပါခင်ဗျာဟုတ်ကဲ့ညီပြခြုံပြောရလို့ရှင်တော့နိုင်ငံရေးတန်တမန်ရေးဆိုင်ရာမဟာဗျူဟာအပြောင်းလဲကိုတုတ်ပြီးဆက်တင်ပြီးကျွန်တော်တို့လှုပ်ဆောင်လိုက်ပြီလို့ကျွန်တော်တို့မြင်ပါတယ်အဲ့ဒါလဲဆရာခုနပြောသလိုပဲလေတုတ်ပြီးရဲ့အစင်လာက state to state ပေါ့နော်ဟိုနိုင်ငံတော်အဆင့်အကောင်းဆုံးနေအချင်းချင်းသာဒါတွေ့ဆုံနေတဲ့ဘာဝရှိတယ်နောက်အထူးသဖြင့်အတိုက်ခံကောင်းဆောင်နေကိုတုတ်ပြီးနေနဲ့အခုလို state level နဲ့ကျွန်တော်တို့ကြိုးစားအခမ်းအနားဆိုတာဒါပထမအဦးဆုံးချိန်ပါပဲနော်အဲ့လိုဖြစ်လာတာဟာနော်ဒီတရုတ်ပြည်ကဗမာပြည်ရဲ့အပြောင်းအလဲတွေကိုအသိအမှတ်ပြုတယ်ဗမာပြည်ရဲ့အပြောင်းအလဲတွေနဲ့လိုင်လျောညီထွေစွာသူ့ရဲ့တရုတ်မြန်မာမဟာဗျူဟာပူးပေါင်းဆောင်ရည်အခြေခံနေဆက်လက်ပြီးတိဆောက်ဖို့အတွက်သူ့ဘက်ကလည်းလိုက်ပါပြောင်းလဲလာတာလို့ကျွန်တော်ကတော့သုံးသပ်ပါတယ်ခင်ဗျာဟုတ်ကဲ့ဒေါက်တာရေမွန်းသိန်းအနေနဲ့ရောအခုဥစားကကျွန်တော်တို့တန်တမန်ဆက်ဆက်ရေးမှာပေါ့နော်65နှစ်အတွင်းမှာဒီဟာရဲ့ပြောင်းလဲလာတာလားနောက်တစ်ခုဒီဟာနဲ့ပတ်သက်တဲ့တက်ရောက်မှုတွေဘာတွေဖြစ်လာနိုင်လဲဆိုတာလေဒီလောက်တည်းဆိုကျွန်တော်ရဲ့အမြင်ကတော့ဒေါ်ဆန်းစုကြည်ကိုဒီတရုတ်ပြည်သူသမ္မတနိုင်ငံသမ္မတကနေပြီးတော့ဖိတ်ကြားတဲ့ခီးစဉ်ဟာခုနဆရာတန်ဆုနိုင်ပြောသလိုပဲကျွန်တော်တို့တရုတ်ကွန်မြူနစ်ပါတီရဲ့တမိုင်းမှာရောတရုတ်ပြည်သူသမ္မတနိုင်ငံရဲ့တမိုင်းမှာရောအတိုက်ခံခေါင်းဆောင်တယောက်လည်းဖြစ်တယ်နိုဘယ်ငြိမ်းချမ်းရေးဆုရှင်တယောက်လည်းဖြစ်တဲ့သူကိုဖိတ်ကြားတယ်ဆိုတာဒါကျွန်တော်ပြန်ကြည့်ရခါမှာဒါပထမဆုံးအချိန်ပါအဲ့တော့အဲ့ဒီလိုဖိတ်ကြားတဲ့အကြောင်းရင်းကိုကျွန်တော်စဉ်းစားကြည့်တဲ့အခါမှာဘာသာတွေ့လဲဆိုတော့အဓိကဒေါအောင်ဆန်းစုကြည်ကလက်ရှိကျွန်တော်တို့မြန်မာနိုင်ငံရဲ့နိုင်ငံရေးမှာအာဏာရှိတဲ့လူတော့မဟုတ်ဘူးသို့တော်လည်းပဲသူဟာဩဇာရှိတဲ့လူဖြစ်တယ်အဲ့တော့မြန်မာပြည်သူလူထုအများစုရဲ့ထောက်ခံမှုကိုရရှိထားတဲ့ဩဇာကြီးမားတဲ့ခေါင်းဆောင်တစ်ယောက်ဖြစ်တဲ့အခါကျတော့ဒေါအောင်ဆန်းစုကြည်ကိုဖိတ်ကြားခြင်းဟာတရုတ်ခေါင်းဆောင်တွေအနေနဲ့เนาะမြန်မာပြည်မှာမြန်မာပြည်သူလူထုကိုတံပိုးထားတဲ့မမပြည်သူလူထုကိုဗဟုပြုတဲ့ဆက်ဆံရေးဇင်းကြံလန်းအစ်စ်တစ်ခုကိုဖွင့်လှစ်လိုက်တဲ့သဘောလို့ကျွန်တော်ကမြင်ပါတယ်ဗျ။ဟုတ်ကဲ့ခင်ဗျာအခုကျွန်တော်တို့အခုလို့သွားတာတော့သွားတယ်ရောက်တယ်ဆွေးနွေးတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ issue ပဲကိုလဲမယ်ဆိုရင်တော့တကယ်ရှိတာတော့လောလောဆယ်နေဆက်ဒေတာတွေမှာမတည်ငြိမ်မှုတွေရှိတယ်။တရုတ်နိုင်ငံလည်းဒီကျွန်တော်တို့ဟိုတည်ကြည်ငြိမ်ငြိမ်နဲ့ဟိုဖွံ့ဖြိုးတိုးတက်မှုကိုလှုပ်ချင်တယ်ဆိုတဲ့ဇာတ်နာရှိပါတယ်။နောက်တစ်ခုကလည်းတရုတ်နိုင်ငံရဲ့ရင်းနှီးမြှုပ်နှံမှုတွေပေါ့နော်ကျွန်တော်တို့ညှိစုံနဲ့ပတ်သက်တဲ့ကိစ္စတွေကျွန်တော်လက်ပတော်နဲ့ကိစ္စတွေဒီလိုဟာတွေလည်းဆွေးနွေးဖို့ရှိတယ်ပေါ့နော်အဲ့ဒါတွေနဲ့ပတ်သက်လို့ဒေါန်ဆန်းစုကြည်နေနဲ့ဘလို့ကိစ္စတွေကိုဥညာဝင်ရလည်းပြောပါတယ်နေဆက်ကိစ္စအကျဉ်းသားလည်းပါတယ်။တကယ်ရောဘာလို့ပြောခဲ့နိုင်လဲတကယ်ဟိုလဲဒီဟာကိုဘယ်လိုဖြည့်ရှင်းနိုင်လဲဆိုတော့လမ်းစာပေါ်အောင်ဘာတွေလုပ်နိုင်မလဲလက်တွေ့ကြကြပါเนาะအဲ့ဒါလေးကိုဆရာတန်းဆုံးနဲ့တစ်ချက်တော့ဆွေးနွေးပေးပါဦးခင်ဗျာဟုတ်ကဲ့ကျွန်တော်တို့ဒီမှာဒေါန်ဆန်းစုကြည်ကိုဖိတ်ကြားတဲ့နေရာမှာအကြောင်းချက်လက်တစ်ခုအနေနဲ့ပါဝင်တာတော့ကျွန်တော်တို့လက်ဘရောင်းတောင်ကိစ္စပေါ့လက်ဘရောင်းတောင်အရေးစွန့်ဆိုင်ကော်မရှင်ဥက္ကဋ္ဌအနေနဲ့သူပါဝင်ခဲ့တယ်ပါဝင်တဲ့အခါမှာသူ့ရဲ့ရက်ခံမှုသဘောထားကဒီနိုင်ငံရဲ့သဘောတူထားတဲ့စာချုပ်စာရန်တွေကိုလိုက်နာဖို့ဖို့တရားဗနိုင်ငံမှုဆိုရှိတယ်ကျွန်တော်ကတော့ဗျာချုပ်ပြောရင်တော့တရားမျှတစွာဒေါ်ဆန်းစုကြည်ယက်တီမှုကိုတရုတ်ပြည်ကအသိမှတ်ပြုတယ်လို့ထင်တယ်နောက်တစ်ခုကတော့ခုနကမြေဆုံကိစ္စဆိုရင်တော့မြေဆုံကိစ္စမှာဆိုရင်တော့မြေဆုံကိစ္စဟာကျွန်တော်တို့ဗမာပြည်သူလူထုရဲ့အသက်နှလုံးနဲ့ပတ်သက်တဲ့ခံစားရတဲ့ပြဿနာဖြစ်တဲ့လျော့ဒေါ်ဆန်းစုကြည်ဟာဒီမြေဆုံကိစ္စကိုတရားဝင်ထုတ်ဖော်ကန့်ကွက်ခြင်းမပြုတော့လဲ
ลุรุหลุช่าหมู่ฤโกท่องขังแก่เดตบอตบาวาတွေ့ရပါတယ်ဒါကတော့ဒီ issue နှစ်ခုเนี่ยပတ်သက်လို့ပေါ့ပြည်เนဇတ်ဒီသားကကိစ္စเนี่ยပတ်သက်လို့တယုတ်ကတယုတ်ပြည်อ่ะကျွန်တော်တို့သမရရှီကျင်းဖန်ကလည်းပြောဥပါတယ်တယုတ်မြန်မာနှစ်နိုင်ငံကျွန်တော်မဟာဗျူဟာပူးပေါင်းဆောင်ရည်ရေးအတွက်အဓိကဟန်တာเนဇတ်ဒီသားမှာတင်းငိမ်းအေဂျင့်ဖို့လိုအပ်တာပဲနော်အဲ့ဒီကိစ္စเนี่ยပတ်သက်လို့ကျွန်တော်တို့ဒီဒေါ်ဆန်းစုကြည်အနေနဲ့အခုချိန်မှာအနာရတဲ့ထားတဲ့ပုံကူလည်းမဟုတ်ဘူး UPWC ထဲမှာလည်းသူမပါဘူးเนาะကျွန်တော်တို့စစ်စပ်ညင်နှိုင်းပွဲတွေမှာလည်းသူမပါဝင်ခဲ့ပါဘူးသို့တော်ညာလည်းတန်တာလက်နှက်ကိုင်အင်အားစုဒေါ်များများကကျွန်တော်တို့သူတို့ဆွေးနွေးပြီးတဲ့အခါတိုင်းခွင့်တင်တဲ့အခါမှာဒေါ်ဆန်းစုကြည်နဲ့တွေ့ဆုံပြီးသဘောထားတွေဟိုရယူပါတယ်အဲ့တော့တကယ်လို့သာဒေါ်ဆန်းစုကြည်နဲ့အခုလော်ခီလာပြီးတဲ့အခါမှာအခုနောက်ဆုံးNCA လက်မှတ်ထိုးပွဲတွေပါတယ်မှာဒေါ်ဆန်းစုကြည်ကိုယ်တိုင်ပါဝင်လာနိုင်တဲ့အခင်းကျင်းတဲ့အနေထားလေးတွေလည်းရလာနိုင်ပါတယ်အဲ့ဒါကြောင့်မို့ဘာပဲဖြစ်ဖြစ်ဒေါ်ဆန်းစုကြည်ဟာဒီပြည်သူလူထုရောလက်နက်ကိုင်တိုင်းရင်းသားအဖွဲ့အစည်းတွေကရောယုံကြည်တဲ့ပုဂ္ဂိုလ်ဖြစ်တဲ့အတွက်အဲ့ဒီပြဿနာတွေမှာသူကိုယ်တိုင်ပါဝင်ဆောင်ရွက်နိုင်တဲ့အခွင့်အလမ်းသာရမယ်ဆိုရင်တော့တိုင်းပြည်အတွက်ညဉ့်ညံ့ရတဲ့ပုံမှုပြီးတော့ကောင်းမွန်တဲ့အလားလားလို့ကျွန်တော်အကဲပြတ်ပါလေခင်ဟုတ်ကဲ့ဆရာအခုရမျိုးသိရောသူတပြင်းအခုတရုတ်ကဆိုလို့ရှိရင်ကျွန်တော်တို့ဟိုမြန်မာနယ်စပ်မှာလည်းစီးရီးလက်ချက်မှုလုပ်တယ်သူတပြင်းတော့ဟိုသူ့နိုင်ငံနဲ့ပုံကြတယ်သူ့ပြည်သူတွေဆွေးမှုရှိတယ်လက်ရှိအစိုးရရဲ့ကံတမှုကိုပဲသူတို့လောလောဆယ်အဲ့ဒါအပြင်ထက်လို့လို့ပဲဒါမျိုးဒေါ်ဆန်းစုကြည်ကိုခေါ်နိုင်တာလားဒေါ်ဆန်းစုကြည်အနေနဲ့ရောတကယ်တမ်းအစိုးရပြောတဲ့နယ်စပ်လုံခြုံမှုတို့တရုတ်ရဲ့ရင်းနှီးမြှုပ်နှံမှုတို့ဆိုတော့မြစ်ဆုံကိစ္စတို့ကျွန်တော်လက်ပရောင်းကိစ္စအဲ့ဒါတွေနဲ့ပတ်သက်လို့ဘာများလှုပ်ပေးနိုင်မယ်ဆိုတော့မျောလင်းချက်ရှိလဲလက်တွေ့ကြကြဘာများဆွေးနွေးပြီးတော့ဘယ်လိုကင်တွယ်မလဲဆိုတဲ့ဟာလေးကိုတစ်ချက်လောက်သုံးသပ်ပေးပါဦးခင်ဗျကျွန်တော်အမြင်ကတော့ဒေါ်ဆန်းစုကြည်အနေနဲ့တရုတ်ခေါင်းဆောင်အနေနဲ့တွေ့ဆုံတဲ့အခါမှာဒီမြစ်ဆုံစီမံကိန်းလက်ပရောင်းတောင်ချင်းနီစီမံကိန်းနောက်ကျွန်တော်တို့ကျောက်ဖြူကူမင်းရထားလမ်းစီမံကိန်းအပါဝင်ပေါ့လေဒီရေကာတာတွေတန်လွေမြစ်တလျှောက်မှာရေကာတာတွေဆောက်လုပ်မဲ့စီမံကိန်းတွေနဲ့ပတ်သက်တဲ့ဒေသခံပြည်သူလူထုရဲ့ပေါ့နော်စန္ဒတွေအတန်တွေကိုအတိုင်းအတာတစ်ခုအထိသတင်းစကားပါပေးနိုင်လိမ့်မယ်လို့ကျွန်တော်အမျှော်လင့်တယ်ဘာဖြစ်လို့လဲဆိုတော့အဲ့ဒီစီမံကိန်းတွေကိုဖော်ဆောင်တဲ့နေရာမှာနော်ဒေသခံပြည်သူလူထုရဲ့ဟိုအခွင့်အလမ်းတွေနော်စန္ဒတွေသဘောထားတွေကိုမပစ်ပယ်ပဲနဲ့เนาะညှိညှိနိုင်နိုင်ဆွေးဆွေးနွေးနွေးနဲ့ဝင်းဝင်းသဘောမျိုးပေါ့လေသူနိုင်ကိုနိုင်အနေအထားတစ်ခုကိုဖန်တီးနိုင်ဖို့အတွက်เนาะဒေါ်ဆန်းစုကြည်အနေနဲ့တရုတ်ကောင်းဆောင်အနေနဲ့တွေ့တဲ့အချိန်မှာအဲသတင်းစကားပါနိုင်မယ်လို့ကျွန်တော်ကယုံကြည်တယ်အဲနောက်တစ်ချက်ကကြတော့အဲကျွန်တော်အမြင်အားဖြင့်ပေါ့လေဒီလက်ရှိဒေါ်ဆန်းစုကြည်ရဲ့ခရီးစဉ်ဟာဒေါ်ဆန်းစုကြည်အနေနဲ့နှစ်နိုင်ငံဆက်ဆံရေးကိုပုံမူကောင်းမွန်ဖို့ရည်ရွယ်တဲ့ခရီးစဉ်လို့ကျွန်တော်ကမြင်တယ်။အဲ့တော့ဒေါ်ဆန်းစုကြည်ကသူ့ရဲ့ခရီးစဉ်အတွင်းမှာနှစ်နိုင်ငံဆက်ဆံရေးကိုထိခိုက်နိုင်တဲ့ဘက်ကနေပြောဆိုဆွေးနွေးဖို့ခဲယင်းမယ်လို့ကျွန်တော်ကမြင်တယ်။အဲ့ဒီအခါကျတော့အဲ့ဒီလိုနှစ်နိုင်ငံဆက်ဆံရေးအတွက်ကိုထိလွယ်ရှလွယ်တဲ့စိန်ခေါ်မှုတွေပြဿနာတွေကိုဒေါ်ဆန်းစုကြည်အနေနဲ့ဆွေးနွေးတဲ့အခါမှာအင်မတန်မှပါပါနက်နက်ချင်းကပ်ပြီးတော့ဆွေးနွေးရမယ့်အနေအထားမျိုးရှိတယ်။အဲ့ဒီထိလျော်ရှာလျော်တဲ့ကိစ္စတွေကခုနနေဆက်ပြဿနာလည်းပါတယ်။နောက်ပြီးတော့ခုနတရုတ်ရဲ့ယင်းနှိမ့်ညွတ်မှုတွေလည်းပါတယ်လို့ကျွန်တော်ကမြင်ပါတယ်ဗျ။ဒါကြမ်းအဲ့ကောဒေါ်ဆန်းစုကြည်ကိုယ်တိုင်ကလည်းဟိုတရုတ်သမ္မတရှီကျင်းပင်နဲ့တွေ့တဲ့အခါမှာသူကပါတီနှစ်ခုအခုလိုဆက်ဆံရေးရနေပြီးတော့ရေရှည်တည်တက်တဲ့ပိုတိုးတက်တဲ့ဆက်ဆံရေးကိုတည်ဆောက်သွားနိုင်မယ်လို့ပြောတယ်လို့တရုတ်သမ္မတကလည်းမြန်မာပြည်တွင်းနိုင်ငံရေးအပြောင်းလဲတွေနဲ့ထပ်ပြီးတော့အသစ်ဖြစ်လာမယ့်အခင်းကျင်းကိုလည်းသူတို့အနေနဲ့ဟိုဆက်စပ်ရေးတိုးမြင့်သွားမယ်လို့ဟိုပြောဆိုပါတယ်အဲ့တော့ကျွန်တော်တို့မကြခင်မှာရွေးကောက်ပွဲကလည်းလာမှာပေါ့နော်အဲ့တော့တရုတ်ပြည်မှာကလည်းရွေးကောက်ပွဲမှာဟိုနိုင်ငံရှိတဲ့လူတွေအကုန်လုံးကိုတခါတည်းအခုတည်းဆက်စပ်ရေးလှုပ်ထားလာပါပေါ့နော်ဥပမာမကြခင်ကကျွန်တော်လွတ်တော်ဥက္ကဋ္ဌကျွန်တော်တို့ဟိုသူရဦးရှိမှလည်းတွားခဲ့တယ်လို့ကျွန်တော်တို့ဟိုဘုဂျုံမူကြီးမင်းအောင်လည်းတွားခဲ့တယ်ပေါ့နော်အသိဉာဏ်ဆိုလည်းတွားခဲ့တယ်အဲ့တော့တရုတ်အနေနဲ့တရုတ်စားပို့ပြီးတော့တကယ်ဗမာပြည်ရဲ့အနာဂတ်မှာတကယ်ဟိုဟိုဥစားမှုပေးနေတဲ့လူတွေကိုအခုတည်းကနေပြီးတော့လမ်းဖွင့်တာလားအဲ့တော့ကဘလို့အကျိုးမြတ်တွေရမယ်လို့မျှော်မှန်းပြီးလုပ်နေတာလဲဆိုတာလည်းတစ်ချက်လောက်တော့ဆင်းပြပါဘူးတစ်ဖြည့်ဆိုပြောပေးပါဦးခင်ဗျဟုတ်ကဲ့ဒီဆက်ဆံရေးနဲ့ပတ်သက်တဲ့နေရာမှာဟိုခုနကရှာတိုးပြောခဲ့တယ်လို့ပါပဲဟိုကျွန်တော်တို့စီကတမရလောင်းနေပေါ့ဗျာတမရလောင်း၄ရောက်ပေါ့เนาะအဲဥသိန်းစိန်ကမကြင်ညာတော့မကြင်ညာသေးဘူးဥသိန်းစိန်နဲ့ဗိုလ်ချုပ်ကြီးမြောင်းတယ်တို့တော့ညာလဲအဲ့ဒီ၄ရောက်နဲ့ကျွန်တော်တို့ဆက်ဆံ
ပြုတ်ခဲ့ပါတယ်။ဒါပေမဲ့ဒီနေရာမှာဆက်ဆံရေးပုံတရားနဲ့သဘောထားတွေမှာကျွန်တော်တို့အသေးစိတ်အဖြစ်ကြည့်လို့ရှင်နည်းနည်းကွဲလွဲခြားနာတာလေးတွေတွေ့ပါတယ်။တခုကတော့ဒီဘူဂျုံမှုကြီးမင်းအွန်လိုင်းတို့သမရာဦးသိန်းစိန်တို့နဲ့ဆက်ဆံတဲ့အခါမှာ formal ဒီပုံမှန်ဆက်ဆံတဲ့သဘောထားပဲကျွန်တော်တို့တွေ့ရတယ်ပေါ့ဗျာ။အဲ့ဒါတော့မိတ်မပြတ်เนาะအချင်းနေမပြတ်ဆက်ဆံတဲ့သဘောတွေ့ရတာပေါ့။ဒါပေမဲ့တစ်ဖက်ကလည်းဟိုတို့ပြင်းနေနေစဉ်းစားလို့ရှိရင်ဦးသိန်းစိန်လက်ထက်မှာမြစ်ဆုံကိစ္စကျွန်တော်လက်ရောင်းတောင်ကိစ္စတွေပေါ်လာတဲ့အတွက်ဦးသိန်းစိန်ရဲ့အုတ်ချွေးကြီးနဲ့ပတ်သက်လို့တို့ကကျွန်တော်တိတ်သဘောကျမယ်မထင်ပါဘူးအလားတူကိုကန့်စစ်ပွဲနဲ့ပတ်သက်ပြီးတော့မြမတမတော်နဲ့ပြောရဆိုရတဲ့အခါမှာလေတို့ဘက်ကမြမတမတော်ရဲ့သဘောထားဟာတင်းမာမှုရှိတယ်လို့သူခံစားနိုင်ပါလေအဲ့တော့ဒါနဲ့ထူးခြားတာကတော့ဥရွှေမန်းသွားတဲ့အချိန်တုန်းကသမရရှိချင်းဖင်ကသူ့ကိုလေဒီကျွန်တော်တို့သမရဦးသိန်းစိန်လိုပဲ head of state တယောက်လိုကျွန်တော်တို့ခဏခဏကြိုဆိုခဲ့တယ်နွေ့နွေ့ထူးထူးဆွေးနွေးခဲ့တယ်အဲ့ဒီမှာပြောခဲ့တဲ့စကားလုံးကသူကမဟာဗျူဟာဟူအောင်ဆောင်ရည်တိဆောက်ခြင်းနဲ့နောက်ပြီးတော့ဗမာပြည်မှာဖြစ်နိုင်လို့ရှိရင်ညုံမောင်းစုကဖွဲ့စည်းတာမျိုးသူအနေနဲ့မြင်တွေ့ခြင်းနဲ့လို့ပြောခဲ့ပါအခုဒေါ်ဆန်းစုကြည်အနေနဲ့ကျွန်တော်တို့ဒီကျွန်တော်တို့နိုင်ငံတော်ခေါင်းဆောင်အဆင့်မဟုတ်တော့လဲနိုင်ငံတော်ခေါင်းဆောင်အဆင့်နဲ့ကြိုဆိုတယ်။ဘာကြောင့်လဲဆိုတော့ဒါအားလုံးသိပါလေ။ဒီလူလူခေါင်းဆောင်ဖြစ်တဲ့နောက်တစ်ခုက2015ခုနှစ်ရွေးကောက်ပွဲမှာအလားလာကောင်းနေတဲ့ကျွန်တော်တို့ NLD ပါတီရဲ့ဥက္ကဋ္ဌလည်းဖြစ်တယ်။အဲ့တော့သူ့ဆက်ဆံရေးကလည်းဒူရာဥရှိမန်းကိုဆက်ဆံတယ်လို့ပဲထူကြတဲ့နှွေးထွေးမှုတွေပေါ်ပြလိမ့်မယ်လို့ထင်ပါတယ်။အဲဒါကြောင့်မို့ကျွန်တော်ချုပ်ပြောခြင်းတဲ့ကိစ္စကတော့သူက2015ခုနှစ်အလွန်မှာဒီဒူရာဥရွှေမန်းနဲ့ဒေါ်ဆန်းစုကြည်နဲ့ဦးပေါင်းဆောင်ရွက်မှုတစုံတရာရှိလာနိုင်ရင်တော့တရုတ်ပြည်နဲ့ဆက်ဆံရေးပိုကောင်းမလားလို့သူတို့ဘက်ကမျှော်လင့်ချက်ပို့ထားပုံရတယ်လို့ကျွန်တော်မြင်ပါတယ်ဟုတ်ကဲ့ခင်ဗျာကိုရမျိုးသိအောင်အခုလိုမျိုးပေါ့နော်တကယ်ကိုကျွန်တော်တို့ဖြစ်နိုင်ခြင်းရှိတဲ့သမဏလောင်းတွေကိုစုပြီးတော့ဟိုအကုန်လုံးဆက်ဆံရေးလှုပ်လိုက်တဲ့အပေါ်ဘာတွေများထိရောက်လာနိုင်လဲဘာတွေများတက်ရောက်လာနိုင်လဲဆိုတဲ့ဟာလေးကိုပြောပါအောင်အထူးသဖြင့်တော့အရင်ပုံမှန်ဆက်ဆံနေကြကျွန်တော်တို့စစ်တပ်နဲ့အစိုးရပေါ့နော်အရင်တော့တို့ဘယ်ဆက်ဆံတာဟုတ်အခုကျတော့အိုက်တက်ပို့ပြီးတော့တိုးချဲ့ဆက်လက်ဆက်ဆံလာတဲ့အပေါ်မှာဘယ်လိုတုံ့ပြန်မှုတွေရှိလာနိုင်လဲဆိုတာလေးကိုလည်းတစ်ချက်လောက်ပြည့်စုံဆွေးနွေးပြပါအောင်ခင်ဗျာကျွန်တော်အမြင်ကတော့ဒီ2015ရွေးကောက်ပွဲအလွန်မြန်မာနိုင်ငံမှာဖြစ်လာမဲ့နိုင်ငံရေးအခြေအနေအတွက်ကိုတရုတ်ခေါင်းဆောင်နေနေကြိုပြီးတော့ပြင်ဆင်မှုလို့လည်းပြောလို့ရနိုင်ပါတယ်။ဒါပေမဲ့ကျွန်တော်ကတော့ခုနပြောသလိုပေါ့ဟို2015ရွေးကောက်ပွဲအလွန်မှာဖြစ်လာမဲ့အစိုးရဟာညွန်ပေါင်းအစိုးရဆိုတာထက်ပေါ့လေ။ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့နိုင်ငံရဲ့လက်ရှိဖွဲ့စည်းပုံအခြေခံဥပဒေအရသူကညွန်ပေါင်းအစိုးရဖြစ်ဖို့ခက်တာကိုသတွေ့ရတယ်။ဟုတ်ပါဘူး။သူကတမရာကိုပဲယူရတဲ့ခါကျတမရာကနေအစိုးရအဖွဲ့ကိုဖွဲ့မှာဖြစ်တဲ့အတွက်ကြောင့်မလို့သူဟာညုံမောင်းအစိုးရဆိုတဲ့ပုံစံကိုတိတိကျကျဝင်မှုနည်းနည်းတော့ခက်တယ်။သို့တော်လည်းပဲဟိုဆက်တန်းစိုးနိုင်ပြောသလိုပေါ့လေ။ဥပမာ2015အလွန်မှာဟလာအာသူရဦးရွှေမန်းနဲ့ဒေါ်ဆန်းစုကြည်နဲ့ပူးပေါင်းဆောင်ရွက်မှုအလားအလာနဲ့ပတ်သက်ပြီးဟလာတရုတ်ခေါင်းဆောင်တွေဘက်ကတွက်ချက်တာမှာအာဖြစ်နိုင်ချေမြင့်မားတယ်လို့ယူဆတဲ့အတွက်ကြောင့်မလို့ဒေါ်ဆန်းစုကြည်ဟာလက်ရှိဖွဲ့စည်းပုံအခြေခံဥပဒေအရเนาะတမရဒုတိယတမရမဖြစ်နိုင်တော့လဲပဲเนาะဒေါ်ဆန်းစုကြည်ရွေးချယ်တဲ့လူတယောက်ဟာဒုတိယတမရတမရဖြစ်လာနိုင်တဲ့အခြေအနေတွေရှိနေတဲ့နိုင်ငံရေးအခင်းကျင်းအောက်မှာတရုတ်ပြည်သူတမရနိုင်ငံအနေနဲ့ဒေါ်ဆန်းစုကြည်ကိုဖိတ်ခေါ်ပြီးတော့เนาะဟိုပါတီချင်းဆက်ဆံရေးတာမကောက်ဘူးပေါ့လေကျွန်တော်ခုနပြောတဲ့စီမံကိန်းတွေနဲ့ဆက်ဆက်ပြီးတော့ပြည်သူလူထုချင်းဆက်ဆံရေးဘက်ကမျက်နာမူပြီးတော့ဖော်ဆောင်လာတယ်လို့ကျွန်တော်ကတော့သုံးသပ်ပါတယ်ဗျ။ဟုတ်ကဲ့ခင်ဗျာကျွန်တော်တို့အိမ်ကြီးချင်းကောင်းနေဖြစ်တဲ့ကျွန်တော်တို့တရုတ်မြန်မာဆက်ဆံရေးအခုတည်းပို့ပြီးတော့တိုးတက်နိုင်ပါစေလို့ဆန္ဒပြုရင်ဒီလိုပဲစကားဝိုင်းကိုကျွန်တော်တို့ဒီမှာနေမယ့်ရန်နာလိုက်ပါတယ်ခင်ဗျာ။